ဒီပေါ်နိုင်ငံရဲ့ဝေးလံခေါင်းဖျားလာတဲ့ဒေတာကရုပ်ရင်းပျက်စီးလာနေတဲ့ရှေးဟောင်းဗုဒ္ဓဘာသာအဆောက်အဦတွေကိုပြန်လည်ပြုပြင်ထိန်းသိမ်းဖို့စတင်ကြိုးပမ်းနေကြပါရဲ့။ဒီဗုဒ္ဓဘာသာအမွေနှစ်လက်ရာတွေမပြောင်းမပြက်ရအောင်ပြပအကူအညီနဲ့ကြိုးပမ်းနေတဲ့အကြောင်းကို AFP သတင်းဆောင်မကတော့ကိုအောင်လွင်ဦးကပြောပြပေးသွားမှာဖြစ်ပါရဲ့။နီပေါ်နိုင်ငံရဲ့လူသူရောက်ပေါက်နေတဲ့မူစတန်ထပ်ပိုင်းဒေသကရှေးဟောင်းတိဘက်ဗုဒ္ဓဘာသာဘုန်းတော်ကြီးကျောင်းနေတဲ့အမွေနှစ်တွေကိုအခုခါပြန်လည်ထိန်းသိမ်းနိုင်မှုအရှိန်အဟုန်မြင့်ကြိုးပမ်းနေပါတယ်။နီပေါ်နိုင်ငံကတိဘက်ဗုဒ္ဓဘာသာအမွေနှစ်တွေဟာ1960ပြည့်လွန်နှစ်တွေမှာအိန္ဒိယတရုတ်နိုင်ငံကမြင့်ကျင်းမှုတော်လှန်ရေးကာလအတွင်းဆုံးရှုံးမှုမျိုးနဲ့မကြုံခဲ့ရပေမဲ့နှစ်ပေါင်းများစွာမိုးဒဏ်လေဒဏ်နဲ့အဘာဝရဲ့တိုက်စားမှုတန်ကိုတော့ခံခဲ့ကြရတာပါ။ဒါကြောင့်လဲမြင့်ကျင်းမှုအမွေနှစ်တွေဆုံးရှုံးမှုကိုဒေသခံတွေသာမကနီပေါ်နိုင်ငံဆိုင်ရာအမေရိကန်သံတမန်ကြီးအလိုင်းနာဘီတပလစ်တို့လိုပုဂ္ဂိုလ်တွေကလည်းစိုးရိမ်နေကြပါတယ်။ The rich cultural heritage here is ဒီမှာရှိတဲ့ယဉ်ကျေးမှုအမွေနှစ်တွေဟာအစားထိုးလို့မရနိုင်ဘူးလေ။ဆောက်အုံတွေကလည်းရွှွန်နေဆေးတွေတက်သားတွေနဲ့ဆောက်လုပ်ထားတာဆိုတော့အလွယ်တကူပျောက်သွားနိုင်တာပေါ့။ဥမွေလင်းလင်းပြောရမယ်ဆိုရင်အပီးတိုင်ဆုံးရှုံးသွားနိုင်ပါတယ်။ဒါဟာနီပေါ်ပြည်သူတွေအတွက်တင်မကပါဘူး။ဒီကဘာလုံးအတွက်ဆုံးရှုံးမှုဖြစ်ပါတယ်။ဘူကမာရောဇီရီငယ်နှစ်စုပါဝင်ဘာသာရေးဆောက်အုပ်တော်တော်များတို့ပြန်လည်ထိန်းသိမ်းဆောက်ရှောက်ထားပါတယ်။ဒီအတွက်လဲကံကောင်းအောင်ဆောင်မတဲ့ဆောက်ရှောက်တယ်လို့ယုံကြည်ကြတဲ့အကန်ဂရုံးတို့လိုဒေသခံတွေပုံမှန်လည်ပတ်နိုင်ကြပါပြီ။စန်တီအောင်စုကျွန်တော်ဒီနေရာကိုမပြတ်မကွက်အမြဲလာပါတယ်။မနေ့ဖြစ်ဖြစ်ညနေဖြစ်ဖြစ်တနေ့ကို3ညလာပါတယ်။အလုပ်ရှိနေတော့မှလာပြအောင်လာပါတယ်။2015ခုနှစ်တုန်းကလူပေါင်း900နီးပါးတည်ဆုံးခဲ့အင်အားပြင်းငလျင်တန်ခံခဲ့ရခြင်းမှာတော့ဒီဒေသကဘာသာရေးဆောက်တွေအထိခိုက်မရှိလွတ်မြောက်ခဲ့တဲ့အကြောင်းပြန်လည်ထိန်းသိမ်းလုပ်ငန်းတွေလှုပ်ဆောင်နေတဲ့ Local Project Foundation ရဲ့ဘဏ္ဍာရေးမှူး Raju Pista ကပြောပါတယ်။ यहां पर नहीं भूकंप आयो कुने गांव और मसे एकदम भूकंप ले ငလျင်လုံတုန်းကနားမှရှိတဲ့ရွာတွေတော်တော်များများပျက်စီးသွားပြီမဲ့ဒီစည်ရီတွေကိုအချိန်မီပြင်ဆင်ထားတဲ့အတွက်ဘာမှမဖြစ်ခဲ့ပါဘူး။ရှေးအောင်မြို့တော်လွန်မန်တံမှာတော့နှစ်ပေါင်း900တတန်းရှိတဲ့နယံစေးပြည်တွေပျက်စီးခဲ့ရတယ်လို့ရေမြောင်းနေလဲအကြီးအကျယ်ပျက်စီးကုန်ပါတယ်။ပြည်ပြင်ထိန်းသိမ်းရေးလုပ်ငန်းတွေမှာတော့အလုပ်သမားနဲ့လက်မှုပညာရှင်ပေါင်း100လောက်ပါဝင်ပါတယ်။နေပေါ်လက်မှုပညာရှင် C1 Check Me ကတော့အကူအညီတွေသာမရရင်ပြည်ပြင်ထိန်းသိမ်းရေးတွေလုပ်နိုင်မှုမလွယ်ဘူးလို့ပြောပါတယ်။ဘူကွန်ဘာကိုပတ်ချီကမှာဈေးရဦးတာသူချင်းချင်းအကနမ်ထူလို crack ဘယ်လိုရောစငလျင်ကြောင့်သူချံဘုံကြီးကြောင့်မှာအကြောင်းကြီးတွေဖြစ်ကုန်ပါတယ်ပြိုကျမှာတော့ကြောက်ရပါတယ်ဂျမ်ပါလက်ခံကြောင်းတွေကပကြီးကားတွေလည်းကျမ်းမော်ပြုတ်ကျကုန်ပါတယ်အခုကြီးတွေတော့ချက်ချင်းမြရင်တော့ဒီကြောင်းနှစ်ကြောင်းစလုံးပြိုကျမှာစိုးရင်ရပါလေမူစတန်ထပ်ပိုင်းဒေသရဲ့ဘရင်ဟောင်းဦးဆောင်ပြီးရင်ချင်းမှုအမွေနဲ့ထင်းသိမ်းရေးလုပ်ငန်းတွေအတွက်ထူထောင်ထားတဲ့ Local Project Me Foundation ကိုတော့2008ခုနှစ်မှာပဲအမေရိကန်ဆွေရကအကူအညီဖြစ်ဒေါ်လာ23,000နီးပါးပေးအပ်ခဲ့ဦးပါတယ်ပြည်ပြင်ထင်းသိမ်းရေးလုပ်ငန်းတွေအတွက်ပြည်ပအကူအညီတွေကိုအားထားနေရစေနီပေါ်နိုင်ငံမှာတော့ယဉ်ကျေးမှုအမွေနှစ်တွေမပပျောက်စေရေးဒေသခံတွေလည်းတရတာဝန်ဝင်ကြိုးပမ်းနေကြရစေဖြစ်ပါတယ်ခင်ဗျာ